FM ပကံရဲ့သောတာရှင်များကိုစိတ်နှပါချမ်းမြေကြပါစေ။ပကံကဗျာပကံစာကဏ္ဍအလှက်ရောက်ခဲ့ပြန်ပါပြီ။အမျိုးသားစာစုကြီးဆရာစောကြီးပကံကိုရှုမြင်ဆင်ခြင်ပြီးရေးဖွဲ့လိုက်တဲ့ဗျာများဟာအကြောင်းချင်းရာစုံလင်ခန်းလာလာကြောင်းသောတာရှင်ပေါင်းသိရှိရင်းနှီးနေကြပါပြီ။ဆရာစောကြီးဟာပကံကိုအစဉ်တစိုက်စိတ်ဝင်စားခဲ့လေ့လာခဲ့ဖွဲ့ဆိုခဲ့တယ်လို့ဆိုရမှာပါ။ကျွန်တော်အခုတင်ဆက်နေတဲ့ပကံကဗျာပကံစာကဏ္ဍမှာပါဝင်သောကဗျာများဟာ1984 85 86ခုနှစ်တဝက်ကရှုမောမဂ္ဂဇင်းမှာဆရာရေးခဲ့တာဖြစ်ပါတယ်။အမှန်တော့ဆရာစောကြီးဟာရှေးခေတ်ပကံပြီးအမည်ရှိကဗျာရှိကို1936ခုနှစ်ကတည်းကရေးခဲ့ပါတယ်။ဒါရင်မကပကံမျိုးဟောင်းနှင့်ကျွန်တော်အမည်ရှိဆောင်းမကိုလည်း1954ခုနှစ်ကတည်းကရေးခဲ့တာဖြစ်ပါတယ်။ဒါကြောင့်ပကံကိုဆရာအစိုးရတွေကစူးစူးနစ်နစ်ချစ်ခဲ့မျက်နှာကရေးဖွဲ့ခဲ့တယ်လို့ဆိုရမှာဖြစ်ပါတယ်ဒီလိုရေးဖွဲ့ရမှာဆရာဟာရာဇဝင်သမိုင်းကြောင်းကိုမျက်ခြေမပြတ်နောက်ခံပြုပါတယ်သို့သောကဗျာစာစုတို့ရဲ့စိတ်ကူးကွန်မြူးမှုကိုအသုံးပြုပြီးရာဇဝင်သမိုင်းကြောင်းကိုမထိခိုက်စေရဘဲဆွတ်ပြတ်လွမ်းမောဝဲဖြစ်ရများကိုထက်သွင်းထားတာတွေ့ရပါတယ်တနည်းဆိုရင်ရာဇဝင်သမိုင်းလာတကက်ဖြစ်ရတဲ့စိတ်ကူးဖြစ်ရတို့ကိုတင့်တင့်မျှတအောင်ပေါက်ဆက်လိုက်ခြင်းပါပဲအခုကျွန်တော်ရုပ်ဖတ်ပြမယ်ပကံခစ်ကသမီးနဲ့အဖဆိုတဲ့ကဗျာမှာဒီသဘောကိုတွေ့ကြရမှာဖြစ်ပါတယ်နားဆင်ကြည့်ပါပကံခစ်ကသမီးနဲ့အဖညစ်တဆင်းမင်းနံသူကြီးခေါ်လောဝေးသည့်လေးတောင်ကံကထင်ရှားလှသာအိန္ဒပစ္စယမတ်မဟာနဲ့ချစ်စွာမကြီးသူ့သမီးတို့တီးတီးချေပေါ်စိတ်ထားမှန်ဒီတောင်းဝန်ယူကြစေရနာလှကိုချီးပစရာမင်းပြောလာသည်ငါမှာကြတိချင်ပါပြီအစင့်မြင့်နန်းတွင်အမတ်ကြီးအိန္ဒပစ္စယပြီးတော့သူ့ရဲ့သမီးတော်တို့ကိုပကံခစ်ကသမီးနဲ့အဖဖြစ်ဆရာစောကြီးမိတ်ဆက်ပေးလိုက်ပါတယ်သမီးနဲ့အဖတို့ရဲ့မွန်မြတ်တဲ့စိတ်စေရနာနဲ့တောင်းချေပုံကိုညီကချီးကျူးပြောဆိုလာလို့အကူကရှင်းပြခိုင်းပါပြီဟုတ်ကဲ့အကူဤအဆိုတွင်ကြီးညိုချီးပစေရနာလှသာအိန္ဒပစ္စယမတ်မဟာသည်မင်းမှခွင့်ပန်ရွာသို့ပြန်ခဲ့မင်းနံသူရမြေကွက်လက်တွင်မဟာကတ္တဗဂိုင်းကနာမှသီလပြန့်ရှားထေရဝါး၌ပွားများစိတ်ရောက်တရားပေါ့၍ကြောင်းဆောက်ပေးခြင်းလူတန်းခြင်းသည်နေ့စဉ်ထကြွသူ့လုံးလာချိန်မီဆန္ဒပြီးခြင်းလာအမကြီးအိန္ဒပစ္စယဗရစ်ထံခွင့်ပန်တောင်းပြီးတော့မင်းနံသူရွာကိုပြန်ခဲ့ပါတယ်။ရွာရောက်တော့သီလသိက္ခာအရာမှာလွန်စွာထင်ရှားတဲ့မထေတပါသတင်းသုံးမှုကြောင်းဆောက်လှူခြင်းနဲ့သရာပေါ်ပေါက်ခဲ့ပါတယ်။ဒါကြောင့်မို့မြေကွက်လက်မှာကြောင်းဆောက်ဖို့လုံလကြီးစွာနဲ့အားထုတ်ပါတော့တယ်။အချိန်မီကြောင်းကြီးပြီးဖို့လဲဆန္ဒစောနေပါတော့တယ်။သို့သောရည်ဝဲသလိုဖြစ်မလာပါဘူး။ဘာကြောင့်မလဲ။ကြပြာကိုဆက်လက်နားဆင်ကြည့်ပါ။ယဟန်ကျောင်းမှမစသေးခင်ဝန်းကျင်ရံပတ်တတိုင်းခတ်၏ခတ်ခဲ့သည်မှမကြားလှသည်မပြီးသေးသည်အရေးပေါ်၍တနေ့သောအခါမိလာညိုးညံမြင့်ခီသာနှင့်ခွာသံကြားကြထိတ်လန့်ကြ၏အနန္တပစ္စည်းဘုံမှုကြီးသည်မကြီးအိန္ဒာပစ္စယအားခြေမှစိုက်စိုက်ဥခိုက်ပြီးနောက်နှစ်ယောက်နနာတီးသူစကားသည်ကြားလင်ကြားချင်းအမတ်မင်းသည်မြင်းပေါ်သို့တက်ပကံဘက်သို့တွက်လက်လင်းများစိုင်းသွားဟန်သည်ဧကံမုတ်ချတာဝန်ကြနိုင်ငံရေးရာဖြစ်မည်ပါသမီးသူစာဖပြန်လာမှဒါနငါးကြီးငါဆောက်မည်ဟုပြည်ပြင်မိဟမှာခဲ့ရာကျောင်းမကြီးကိုမဆောက်ရသေးပါဘူးကျောင်းပရဝံအတွက်တတိုင်းခတ်နေစေပဲဖြစ်ပါတယ်တတိုင်းခတ်လို့ပြီးကံနီးမှပဲပကံမင်းနေပြီကဘူမှုကြီးအနန္တပစ္စည်းရောက်လာပါတယ်အနန္တပစ္စည်းနဲ့အမကြီးအိန္ဒပစ္စယတို့နှစ်ယောက်နနာတီးသူစကားဆိုကြတယ်။အဲ့ဒီနောက်မှာတော့အမတ်ကြီးလဲမြင်းမော်တက်ပြီးပကံဘက်တွတ်တွတ်နှင်သွားကြတယ်။မြင်းမော်တက်ခါနီးမှာအမတ်ကြီးကသမီးဖြစ်သူကိုအဖပြန်လာမှကြောင်းကြီးကိုဆက်ဆောက်မယ်လို့မှာသွားပါတယ်။သောတာရှင်များခင်ဗျာ။ကဗျာရဲ့ဒီအပိုက်မှာပါဝင်လာသူစစ်သူကြီးအနန္တပစ္စည်းဆိုတာဟာရာဇဝင်သမိုင်းမှတ်တမ်းများထဲမှာတကယ်ရှိခဲ့သူဖြစ်ပါတယ်။ကောဇာတက်ဂရစ်643ခုနရတိဟပတိမင်းလက်ထက်မှာမွန်ဂိုတတားတို့အင်အားကြီးစွာနဲ့မြောက်ဖက်ကနေခြေတက်လာခဲ့ကြပါတယ်ဒီစစ်ကိုဟန်ထားခုခံမှု
Naradihapati menga, Situji ananda pisine, Ranta pisiru, Mimabi tapai, Nazongjan de dasio, Lopari. Mahayas when ye so ya, Situji ananda pisine, Ranta pisiruha, Nazongyan ya, Mupia jomion candas hop. Pamo me amuma, Sikanjavari. And a chilare yandu tadune, Tona dine dine, Sime jijeswa, Pipuage biro, Situji ananda pisile, jasungabari. Mungu dada dadriga, Paganti chila jare, Pagan nebiro maro, Menedawa piduru, out chi di dago, a look quabi, bigajabi, look suare. Dinoma, Mungu dada dadriha, Alonia, city buba, Miapia ladro, Yika shabare damacanello, that no biro, Piantuajare, look, Yasuin janema lavare. Eri the main pia, no kamu yubi, Gaviama, sele puesu tarago, nasinjiba. Mungu dada, miosun pianai, lo sha yua yua, si yong pia yi. In that bisia, da tanga pin, ea mika, masong janai, yi mamata, jong asari, yanda lampia, miokandagu, baka di sop, tu bimio yi. Bimio siga, ngani jado, wen la yansi, a bit the di. Si jong sila, masong janli, bayambara, beya shadi, boka yama, ketunga. Pagan Pitu, a magi ain't that busier. Nyo pet, Mazon Jan, a yap. Young Nibi, Candamuri, Sonyaji. Yan Lumiana, Yensign, Dai Boy Winiaji. A chain galagale, Lama, Neto, Bio, Jan Yongabi. D. Chima, Jan Yukere, a magi at the me. Pagan Pitu, Mioyene, Bellu Songa Badale. Gabiae, Bismarck, Bagu, Sele, Nasinjiva. Tamituza, pa alago, miosha li de angingiri. Nei mioya, miei jale, nisa machi, to the deepin, pa itana, solesago, jana yamba, drankai, daya jongi, soyu pi, tini jada, sulita e, panatakin, musician yui, pagintana, gutalago, a mia, biwi mado, inda pisia, yoli yama, daru comedi. The me jipon, two down lee, mumia dida, pipadri. Todashimia. Simi yaw pagin yi jasunga bilu, Gaviama, dayak popia matababu. The me ye amuyahu, nee myoga, mei jali, nisa machine to the deep hint, sure sagalumiane popiavare. Tono mara the meha, pagin yi a solesa drango, be on cut. John yi be on salt, tea piata sulit da, John yi zecha, lubiro, pagin tana, gutalago, a mia. We will never. Dikama, Pagin and Majile, ain't that busy, yawliyama, daru, coma bae. Gaviae, now soon a bay miau, a kulu shimpiswa, he said tabare. Ain't that busy, yawliyama, daru, comedi. The me chipo, do dawni, mumia dida, pipari. The me name pa, piaget, serena. Chijuziahu, Nima Jinu Gavadri. Dodashimakamia. Data loga piane, segurega piadu, Tintin, Miatazwa, Leoni Leopaswa, Bouncy Tabune Butterby, a cook general tinsecere, Bagan Kemma, the meaning part Gaviama, Tinsha, Dizazwa, Dreaming Gajamelu, Piolimare. Diniamazra, Linslenalu, Saisia yi, Siamia Tandie, Lizawe, Machetuku, Popia Lubare. Tonguya Guzet Ku, Jolai Ladu Sabi Janema, Siamia Dandinga, Soji, Genone, Diri Pisia, Lan, Sure Gonsine, Soma Yigabar, Eri Somariga Nibiro, Gonu Popia Biazi. Soji in the Lunadi, Abidoma Sia, Gawi Line Mune, Dukoming Gaviasia, Seguyim Hu Sudi, Wiori Pisi Nakuru, Bonsa Poesi Tadi Hu Genotimadi, Abidoma Sia Guidi, Boagu, Dinye Neshenzo, Mindadi. Logra y yapu checku, dinizwa, can you jitadi? Tu coming via siadi, a thing muizum, canza checkuve, tu se gu bingu a nere, a miya, pansu tadadi, lo, siamia dadi, yigabare. A bidoma, saya goi linne mune, tu coming gavia siya e se guyemu, tomoho, bagan kicka, the mini apa. Bagangavia bagansagu,
Nasin Kanzajin Apin, Dodda Shimia, Kanzamu Naluna Swan A, Sinjimu Ono Swan Aru, Dumit Sapwa Nanjavazi, Geno Saisia Chiunuba.